tonight, I must. 如果找我那里的，他就在家。 아롱아롱뼈부 해피 1, 2, 3 明拉桑不会在我手里呢不得的 နာမည်ကျော်အီရိုမာရဲ့တတိယမြောက်ဆိုင်တစ်ဖွင့်ပွဲကိုဇွန်လ10ရက်နေ့ကပရရဲ့ဟိုတယ်မှာပြုလုပ်ခဲ့ပါတယ်ဒီပွဲကိုတော့နာမည်ကျော်နုပညာရှင်တွေဖြစ်တဲ့ရဲအောင်မေဒန်နုထထမိုးစမိုင်းကျွေးပိုးအိမ်ချမ်းချမ်းစားတဲ့နုပညာရှင်တွေလည်းတက်ရောက်ခဲ့ကြပါတယ်အီရိုမာအနေနဲ့ထိုင်မသိနဲ့နောက်တိုင်းဝတ်စုံတွေကိုအမြဲတမ်းနောက်ဆုံးပေါ်ဒီဇိုင်းတွေဖြစ်အောင်ကြိုးစားနေတယ်လို့ကိ
ော်တို့တခဲနဲ့အားပေးကြပါတယ်အခုဆိုလို့ရှိရင်ကျွန်တော်တို့အီရိုမာ9နှစ်တိုင်ခဲ့ပါပြီကျွန်တော်တို့ရဲ့ 7th anniversary of Aroma ကိုလည်းလာမဲ့၈လပိုင်းမှာတစ်ချိန်10လပိုင်းမှာတစ်ချိန်ထပ်မံပြီးတော့ကျွန်တော်တို့ fashion show တွေပြသပြီးတော့ပရိသတ်ကြီးကိုခြားပြအောင်မှာဖြစ်ပါတယ်အဲ့ခါကြလို့ရှိရင်လည်းအလန်းစားဝတ်စုံတွေတကယ် update ဖြစ်တဲ့ time သိန်းတွေအဲကျွန်တော်ရဲ့တကယ်ဒီ2019အတွက်ရည်ရွယ်ပြီးတော့ဖန်တီးထားတဲ့update design တွေကိုကျွန်တော်ထပ်ဆက်လက်ပြီးတော့ပြသအောင်မှာဖြစ်ပါတယ်ခင်ဗျာမြမရိုရာ time သိန်းတွေနဲ့ဝတ်စုံတွေကိုစံတက်လာပါတဲ့ဒီဇိုင်းတွေနဲ့ခင်းကျင်းထားတဲ့ Aroma ရဲ့စံတက်ဖွင့်ပွဲမှာဝယ်ယူသူတွေအတွက်အထူး promotion တွေလည်းပေးထားပါဗျ။အခုလိုတတရမြောက်စံဖွင့်ပွဲကိုကျွန်တော်လာရောက်ပြီးတော့ဝယ်လေးတက်ရအတွက်လည်းဆိုဝင်တာပါဗျ။ဒါဒီ Aroma ရဲ့နှစ်ရှည်ကြာလာတဲ့အထိအခုလိုမျိုးအောင်မြင်မှုထိန်းသိမ်းထားနိုင်တဲ့ customer တွေကိုလည်းဒီလိုအပ်တာတွေအကုန်လုံးမင်္ဂလာဝယ်အခမ်းအနားအတွက်တနေရာထဲမှာပဲ service နဲ့အပြီးစိတ်တိုင်းကြကိုဆောင်ရွက်ပေးလို့ customer တွေရဲ့စိတ်တိုင်းကြအကြောင်းအခုချိန်ထိလည်းအောင်မြင်မှုထိန်းသိမ်းပြီးရပ်တည်လာနေတာပါအခုဒါဆိုင်ခွဲတတရမြောက်ဆိုင်ခွဲဖွင့်တဲ့တွေ့လဲဝင်းမြောက်မိသလိုဆိုင်ခွဲတွေအများကြီးလည်းဆက်လက်ဖွင့်နိုင်ပါစေလို့လည်းဆုမွန်တောင်းပါမယ်အဆူရောစိန်လင်းကလည်းအီရိုမာအတွက်အမြဲတမ်းဝန်းရံပေးတဲ့နှုပညာရှင်တွေကိုကျေးဇူးတင်ကြောင်းပြောခဲ့ပါတယ်အဓိကကတော့ဘလို့သဘောရဆက်ဆံတာလို့မဟုတ်ဘဲနဲ့ဒါဆယ်လေးတွေအကုန်လုံးနဲ့ကျွန်တော်တို့လည်းဒါမောင်နှမတွေလိုမိသားစုတွေလိုခင်မရင်းနေလာတဲ့အခါကျတော့အမြဲတမ်းအီရိုမာအတွက်ဆိုလို့ရှိရင်ဆယ်ပြည်အားလုံးကအမြဲအစဉ်သေးဆိုပြီးတော့အမြဲတမ်းကျွန်တော်တို့ဝန်းရံပေးတဲ့အတွက်ကြောင့်မလို့အရင်လေးကျေးဇူးတင်ပါတယ်မြန်မာနိုင်ငံရဲ့နာမည်ကြီးလူမျိုးရာရှင်အားလုံးကမအားလက်တဲ့တာဝန်တွေပိုပြီးရှိကြပါတယ်သို့တော်ညာလည်းကျွန်တော်တို့ရဲ့ဒီအီရိုမာနဲ့ပတ်သက်လာတဲ့မိသည့်ကိစ္စကိုမဆိုမဆိုင်မသွားအမြဲတမ်းပါဝင်ကူညီပေးတဲ့အဖြစ်ပြည့်တဲ့ကြောင့်မို့တရုတ်ဆောင်တဲ့လူမျိုးရာရှင်တွေဆယ်ပြည်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါခင်ဗျာ